သစ္စာသောတန်신တော်ညကိုညမများအားလုံးကိုနနာခေနိုးစာရဲ့အတွက်တန်신တော်နှုတ်ကပတ်တော်စီစီမဂျိုဆူပါတီဝီဖော်ကောင်းဆင်ကျွန်တော်၏ယုံကြည်ခြင်းဖြစ်သည့်ဖခင်သခင်နှင့်အတူမစုံမနှိဇလုံလားရှိစာစတောင်းချင်းဒေးဖော်အွန်လိုင်းယောမအက်ကျာနစ်လူကာခန်းကြီး၁၈အငယ်၁မှ၈၌သခင်ယေရှုကတပည့်တော်များအားအာမျော်ဘဲ조사ရဲ့စတောင်းရမိအကြောင်းကို အိုဗမာစကားဖြစ်ပြောခဲ့သည့်ကကြီဤပုံဗမာဤပုံဆောင်ချက်မှာထူးခြားလေးနေပြကျွန်တော်တို့သည်ဖျားသခင်ကိုဤနေရာတွင်ဖွံ့ပြထားသည့်အတိုင်ဒီကျောင်းရေလိုအပ်သည့်ခခွေအငေတုံးရှိမုန်ဆိုးမသည်ယုံကြည်သူများကိုပုံဆောင်သည်သဘောတရား၌ခရစ်တော်၌ရှိသည့်ယုံကြည်သူများသည်မြေမခေကာလတွင်မုန်ဆိုးမဖြစ်သည်အကြောင်းမှာသရီးခင်ပွန်းခရစ်တော်သည် အပြည့်မအားဖြစ်သူတို့ထံတွင်မရှိတော့ကြောင်းဖြစ်သည်ကငေပုံပမာရှိမိုးစုံမကဲ့သို့ခရတ္တ၌ယုံကြည်သူများဖြစ်သည့်ကျွန်တို့တို့၌ရံပက်ဖြစ်သောစာရန်မာ၌ရှိနေပြီးသူနှင့်ဆက်လင်း၍ဖျားသခင်ဤလက်စားချပေးခြင်းကိုကျွန်တို့လိုအပ်နေသည်တေဤပုံပမာကကျွန်တို့တို့သည်တခင်ဖျားဤခဏတာမရှိစဉ်ကာလအတွင်းကျွန်တို့၏ရံပက်ထမဒုက္ခစင်ရခန်းစားနေရကြောင်းညွှန်းသည် နေကောရခဏတာမရှိစဉ်ကာလအတွင်းကျွန်တော်တို့ဒီရံပတ်မှတစ်ချိန်လုံးနှောင့်ရှက်ဒုက္ခပြခံရသည့်မိုးဆုံမှဖြစ်ကြသည့်ခါကြီးကျွန်တော်တို့ရံပတ်သည်ကျွန်တော်တို့ကိုညံပတ်နှိမ့်ဆက်နေစဉ်ကျွန်တော်တို့ရည်ဖျားသည်ခင်သည်ဖြောင်းမတ်မှုမရှိတကယ်တော့ထင်ရသည့်အကြောင်းမှာကောရတီသူသားသမီးများမတရားသည့်ညံပတ်နှိမ့်ဆက်ခံနေရခြင်းကိုခွင့်ပြုတော့ခြင်းဖြစ်သည့်တရာစုနှစ်များတခြား သခင်ယေရှု၏ယောသာ၍တစ္ဆရှိသောနောက်လိုက်ထောင်ပေါင်းနှင့်ချီ၍မတရားသည့်ညှဉ်းပန်းနှိပ်စက်ခြင်းကိုခံခဲ့ကြရသည့်ယင်းတွင်ပင်လျှင်များစွာတို့သည်မတရားပြုမှုဆက်ဆံခံရခြင်းကိုတွေ့ကြုံနေကြရသည်နေ့ကျွန်တော်၏ဖခင်သည်တရားမြတ်မှုမရှိသကဲ့သို့ထင်ရသည့်အကြောင်းမှာကရောဒီလာ၍တရားစီရင်ခြင်းနှင့် တတိထူပေးခြင်းမရှိသည့်အတွက်ဖြစ်သည်။ယဲ့ချင်းအနေကြောင့်သခင်ယုသည်ညံပန်းနေဆက်ခံရသောမိမိလူမျိုးတော်ဤကိုစားမြစ်သည့်အရာကိုမြမဖြူပေးတကယ်တော့ထင်ရသည့်ဖခင်သခင်ကိုယဉ်ညွန့်ရမပြောင်းမတ်သည့်တရားသူကြီးကိုအုံဖြူထားခဲ့သည်။ကာကြီးကျွန်တော်တို့ရဲ့ဖခင်သည်အေတရာဆာဆောင်၌ညွန်ပြထားသည့်အတိုင်းကိုကိုထင်ရှားစွာပြတော်မမူသောဖခင်ဖြစ်သည်။ခခွေကျွန်တော်တို့အစေခံသည့်နေရာတိုင်းတွင်ရှိသော အနန္တတေကိုရှင်ဘုရားသခင်ဒီအထူးသဖြင့်ကျွန်တော်တို့ကိုကုညီမဆာချိနိုင်မိမိကိုယ်ကိုထင်ရှားစွာပြတော်မူမှုသောဘုရားသခင်ဖြစ်သောကျွန်တော်တို့တိနာလေရန်လိုအပ်သည့်ကငေကိုရောကိုကျွန်တော်တို့မမြင်နိုင်ပါအဖြစ်မှန်အဖြစ်ကိုရောဒီဘာမယမလို့ဆောင်တဲ့ကဲ့သို့ထင်ရသည်အမှန်တွင်ဟွက်ထားသောနိလန်၌ကိုရောဒီများစွာသောအရာတို့ကိုကျွန်တော်တို့အဖို့လို့ဆောင်ပေးနေသည် ငါပေါ်ပမာရှိမိုးစုံမတီမပြတ်မတ်သောတရားသူကြီးထံမကြာခဏလာရောက်ပြီးသူမ၏ယံဘက်ကိုတိုင်ခတ်ပေးရန်တောင်းလျှောက်ခဲ့သည်ကျွန်တို့သည်အီတန်ခတ်စင်ချင်အတွက်မစုံမနှိဇွဲလုံလရှိစွာစုတောင်းရမည်ဖြစ်ပြီးဆေအားလျောချင်းမရှိသည်မှာတိကျွန်တော်တို့၏ခင်မွန်းဖြစ်သူသည်အပြင်းအဖျားအဝေးသို့ရောက်နေပြီးကျွန်တော်တို့သည်ယကြီးပေါ်တွင်မိုးစုံမအဖြစ်ချိန်ရိတ်ခဲ့သောအခါ ရာဟေအပိတ်စနတို့ရဲ့ပြားတိခင်ဒီမပြောင်းမဲ့တော့တရားသူကြီးဖြစ်တဲ့ကဲတို့ထင်ရသည်နေ့ကိုရောဒီမပြောင်းမဲ့တဲ့ကဲတို့ထင်ရတော့လေကျွန်တို့တို့ဒီကိုရောထံအတနာခံရမည်မစုံမနှိဇွဲလုံလားပြည့်စွသောရမည်ကိုရောကိုအထက်ကထက်ကနောက်ရှင်းရမည်ဖြစ်သည်ရင်မှာကိုရောဒီသူအားနှညမပြည့်အော်ဟစ်နေသောသူဤရွေးချယ်ခံများအဖို့တန်ခတ်စီရင်ခြင်းကိုအလေးအမြတ်စီမံဆောင်ရနိုင်ရန်ဖြစ်သည်နနခင်ချွေးမွေးချင်းစံပယ် ဤဆ aya ခန်းကြီး၄၅အငယ်၅အမှန်စစ်စစ်ကိုရတိကိုကိုထင်ရှားစွာပြတော်မူသောဖျာသခင်ဖြစ်တော်မူ၏။အိုအစ္စရေအိဖျာသခင်ကတ္တိရှင်တိပေခန်းကြီး၄၅ထိုကြောင့်ဖျာသခင်ဤအလိုတော်အတိုင်းဆင်းရဲဒုက္ခခံတော်သူတို့သည်လည်းတစ္ဆရှိသောພັນရှင်ရှင်တန်ကောင်းစွာပြုလျက်မိမိတို့စိတ်ကိုအနံ့ကြစေ။သခင်ဖျာဤတစ္ဆရှိသောနောင်လည်များ၏ တတမိတို့ဒီမကြာခဏပင်တို့၏မိဘများအဘဲကြောင့်တို့သည်ညံပတ်နှိဆက်ခြင်းကိုခန်းစားနေရသောမိခွန်းထုတ်ကြသည်တို့ကကျွန်တော်တို့သည်တခင်ယျရှုကိုအလွန်ချစ်ကြပါသည်အဘဲကြောင့်ကျွန်တို့ဆင်းရဲခံရပါတနည်းဟုမိကောင်းမိကြမည်ဖြစ်သည်ညာသောအဖေ့မိဘများသည်မိတို့ပြန်ပြေပေးရမည်ကိုမတိကြပါတတမိများအဖို့တို့မိဘများနာခံလိုက်လျှောက်နေသည့်တခင်ပြားသည် မပြောင်းမတကယ်တော့ထင်မြင်ရသည်ကျွန်တော်တို့သည်လည်းတခင်ပြားကိုခြေ၍ကိုရိုနာလိုက်ကြသည့်ဖြစ်ရအဘဲကြောင့်ကျွန်တော်တို့သည်ဆင်းရဲခံရသောတွင်မိကြသည်လူကခန်းကြီးဆက်ရှိအငယ်တမရှိရှိပုံဝုံမှာကကျွန်တော်တို့၏မိခွန်းကိုအပြစ်ပေးသည်သည်ကျွန်တော်တို့၏ခင်မွန်းသည်အပြစ်မဲ့အပြစ်ရှိမနေတော့သောကြောင့်ကျွန်တော်တို့သည်မျိုးကြီးပေါ်တွင်မုဆိုးမတူကဲ့သို့ခြံထားခံရတော့အခါ ခေတာကနာအနေဖြင့်ကျွန်တော်တို့၏ဖျားသခင်သည်မဖြောင့်မတ်သောတရားသူကြီးတို့အောက်ကဲ့သို့ထင်မြင်ရသည်ကိုရတိမဖြောင့်မတ်တဲ့ကဲ့သို့ထင်မြင်ရတော့လေကျွန်တော်တို့သည်ကိုရောထံဆက်လက်တောင်းလျှောက်ရမည်မစုံမနစ်ဇွဲလုံလရှိစွာဆတောင်းရမည်တစ်ချိန်ပြီးတစ်ချိန်ကိုရော့ကိုနောက်ဆက်ကြရမည်ဖြစ်သည်ယင်းနေ့ဖက်စရာကျွန်တော်တို့သည်အခန်းကြီး၁၈အငယ်၈မှ၈၌မတန်းတင်ထားသောအရာကဲ့သို့သောပုံဥမာကိုနားလေသဘောပေါက်ခြင်း၌တတိယပြည့်ရန်လိုအပ်သည် ကျွန်တော်တို့ဒီနှကောင်းကိုစာတီနီလန့်ဖြစ်နားလေတဘောပေါ့ရံမကြိုးစားသိမ့်ပြီးတပတ်တွေဤပုန်းဝမာကတရားသူကြီးတီအချို့အချာအာနာပန်ဖြစ်ကြောင်းကိုဤညွန်ဒီရေမစီရင်ချင်းပြုမီမပြုမီမှာသူတဘောအတိုင်းဖြစ်ကြောင်းဆိုလိုသည်အမြင်အားဖြင့်အကြောင်းပြချက်မရှိပဲသူဒီမိုစမတ်စကားကိုနားထောင်ခြင်းနားမထောင်ခြင်းပြုနိုင်သည်ဤပုန်းဝမာကကိုတော့ဒီအချို့အချာအာနာပန်တော်သခင်ဖြစ်ပြီး ကုရ်အတီသူဆိုင်နေတဲ့အချိန်တွေတရားစီရင်ခြင်းပြည့်မြင့်ဖြစ်သောဖွံ့ပြသည့်အချားတစ်ဖက်တွင်ဤပုံးဘူမာကကျွန်တော်တို့သည်တခင်ဖျားကိုမစုံမနှဲဇလုံလားရှိစွာစွတ်တော်ချင်းဖြင့်နောက်ရှေ့ရန်လိုအပ်ကြောင်းညွှန်ပြသည့်ကျွန်တော်တို့ကကုရ်အာတခင်ဖျားစွတ်တော်ချင်းမှမူကုရ်တော်ဘော်တိုင်းမဟုတ်ပဲကျွန်တော်တို့ဘော်တိုင်းဖြစ်ပါသည်ကျွန်တို့သည်စွတ်မတော်တင်သောကုရ်အ်ဘေရွန်ကမမပြောထားပါ သင်္ချင်ဗဲ့အနေဖြင့်ကျွန်ုပ်ကိုသေတောင်းရံတာကိုရောမာကြားထားပါသည်ထိုကြောင့်အထခင်ဖျားကိုရောဤတည့်တည့်ထူးခြင်းအတွက်ယခုကျွန်ုပ်သေတောင်းနေပါသည်ဟုကိုရောကိုပြောရန်လိုအပ်သည်မဆင်းမချင်းတရားမဲပြမှု၍မဖြောင်းမတ်သောအရာများကိုပြုလုပ်သောလူတို့ကိုအသက်ရှင်သောဖျားခင်သည်အပေเจ้าမဆုံးမပါသည်နည်းဟုများစွာသောလူတို့ကမကြကနာမေးချသည်ယုံကြည်သူတို့တွင်အပေเจ้าအသက်ရှင်သောဖျားခင်သည်သူတို့၏သေတောင်းခြင်းများကိုမကြတဲ့ကဲ့သို့ထင်မြင်ရပါသည်နည်းဟု မေခွန်းထូចသည်အပြေမာယုစင်းပါသည်ကိုရတီကိုကိုထင်ရှားစွာပြတော်မူသောဖျားသခင်ဖြစ်ပါသည်သခင်ယေရှုသည်ကားတိုင်းပေါ်အသေးခံသောအခါဖျားသခင်သည်သူကိုယ်သူထင်ရှားစွာပြတော်မူခဲ့ပါကိုရတီသခင်ယေရှုကိုကားတိုင်းပေါ်တင်တတ်သောသူတို့ကိုဝေါ်ချိုပြစ်စီခြင်းအဖြစ်မြင်ခင်ခဲ့ပါဖျားသခင်သည်စကားတခုကိုပင်မပြောခဲ့ပါယေမာဖျားသခင်သည်မတီးရှိတကယ်တော့ပင်ဖြစ်သည်ထို့ကြောင့်ရှိတွင်ရှိသောသူတို့က သူတို့ကောင်းကိုခာ၍သခင်ဖျားကိုပြည့်ရည်ပြုခဲချသည်ထိုသူတို့ကသူဒီဖျားသခင်ကိုကိုစားပြီးသူဖြစ်ရဖျားသခင်သည်သူ၌အလိုတော်ရှိလျင်ယခုပင်ကက်တင်တော်မူပါလေစေဟုပြောဆိုချသည်သခင်ယေရှုသည်ဖျားသခင်၌ကိုစားခဲ့တော်လဲသူဒီကားတိုင်းပေါ်ရှိနေစဉ်တွင်ဣသဇာဝလာ၌ဖျားသခင်မရှိတကဲ့သို့ဖြစ်ခဲ့သည်သခင်ဖျားသည်ဤကြီးမားသောဆက်စည်စီရင်မှုကို ပြေကျခဲ့တော့အချိန်တွင်ဖျားသိခင်ဒီပုံ괴နေခဲ့သည်ဖျားသိခင်ဒီကိုကိုထင်ရှားစွာပြတော်မူမှုသောဖျားသိခင်ဖြစ်သည်ကိုရတီမကြာခဏပင်လိုအပ်တော့အချိန်နေရာတို့တွင်ကိုကိုထင်ရှားစွာပြတော်မူမည်ကျွန်တော်တို့ဒီကိုရထန်စတောင်းတော်လည်းအပြည့်ရလတ်များကိုမရှိသကဲ့သို့ထင်မြင်ရကကိုရနိုင်ကိုစားတော်လည်းကိုရတီကျွန်တော်တို့ကိုလက်လူရှုတာတကဲ့သို့ထင်မြင်ရသည်ကျွန်တော်တို့ဒီအသက်ရှင်သောဖျားသိခင်ကိုတွေ့ကြုံခန်းစားရန် အချင်းလိုအပ်တကယ်တော့တိခန်ချင်းကိုလည်းလိုအပ်အောင်နားလေသဘောပေါက်ကြရမည်။သခင်ဖျားကားရင်ပေါ်အတိခန်တော်နေ့တွေဖျားသခင်သည်ကိုကိုထင်ရှားစွာပြတော်မူခဲ့ပြီ။သို့တောလည်း၃ရက်ကြာပြီးနောက်တွင်ဖျားသခင်သည်ယေရှုကိုတည်ခြင်းမှထားမြောက်စီခဲ့သည်။နောက်ထပ်ရက်ပေါင်း၄၀ကြာပြီးနောက်ယေရှုသည်ကောင်းကင်ထက်သို့ဆာယွင်ချင်းခံခဲ့ရသည်တပန်နောက်ထပ်၁၀ရက်ကြာပြီးနောက် ပင်တေကိုတင်တွေတန်신တော်ဝိညာဉ်တော်သည်ဆင်းသက်လာခဲ့သည့်ဖျားသိခင်သည်စစ်မှန်တော်မူသောကိုရသည်တန်신တော်ဖျားသိခင်ဖြစ်ကြကျွန်တော်တို့ပြောဆိုရမိတာမှာကိုရသည်ကိုကိုယ်ထင်ရှားစွာပြတော်မူသောဖျားသိခင်လည်းဖြစ်ကြပြောကြားရမည်ဖြစ်သည်ဤဒီမှာဒုတိယရာစုနှစ်တွေရောမအင်ပါယာသည်အတင်းတော်ကိုညံပန်းနှိဆက်ခြင်းပြုခဲ့သည့်ကိုဖျားသိခင်မမြင်တကယ်တော့ဖြစ်သည်ရောမအင်ပါယာသည်ခရိယန်များကိုနှိဆက်ရနှစ် တပြည့်ရန်ရနိုင်သည်။နီလန်းကွန်တုံးခဲ့တော်လဲ။ဘုရားခင်တီထိုအရာကိုရက်တန့်ရန်သွေးလက်တော်ကိုဆန့်ထုတ်ခြင်းမပြုခဲ့ပါ။ကိုရတီကိုကိုထင်ရှားစွာပြတော်မူမူခဲ့ပါ။တိုးတော်လဲရာစွန်းနှစ်တစ်ခုကြပြီးနောက်ယောမအင်ပါယာတီကွဲပြားသွားခဲ့ပြီးနောက်ဆုံးတွင်ပြောက်ကွယ်သွားခဲ့သည့်ဆန့်ကျင်ဘက်အနေဖြင့်ဟောမန်တော်မူ၍အသက်ရှင်တော်ဘုရားခင်ကြောင့်ခရစ်တော်၏ယုံကြည်သူများသည်ဆက်လက်ကြန့်ရှိနေပြီးနေရာဒေသအသီးသီးသို့ပြန့်နှံ့သွားခဲ့သည့် ဤတွင်နနခင်နုဇာ၏အစီအစဉ်ပြီးဆုံးပြီဖြစ်ပါသည်။ဤနုကပတ်တော်ကိုနာစင်နေသောတန်ရှင်သူများ။ဘုရားသခင်ထံမှအလင်းပြည့်ဝခြင်းပိုရခံရပါစေသော။ဤနုကပတ်တော်ကိုနာစင်နေသောတန်ရှင်သူများ။အချာကြီးကိုကြီးမများထံသို့ပြန်လည်ဝင်မြတ်ပေးဖို့တိုက်တွန်းလို့ဆော့အပ်ပါသည်။